ကျွန်တော်နာမည်ကတော့စီတူအောင်လို့ခေါ်ပါတယ်ဘောလုံးအတိုင်းဝိုင်းနဲ့ဘောလုံးသမားအများစုကတော့ကျွန်တော်ဘာစီဆိုပြီးတော့လူသိများပါတယ်ကျွန်တော်ရဲ့ကစားသမားဘဝနဲ့ဒီနီးပြဘဝကိုတော့ကျွန်တော် GFA ကိုချင်းလန်း FC မှာပဲလက်ရှိလောက်ကင်နေပါတယ်ခင်ဗျဖူဆယ်မှာတော့ကျွန်တော်2023မှာတော့ဒီ AKD နဲ့ဒီဖူဆယ်လီဝမ်ကိုကန်ပြီးတော့2024မှာတော့ရွှေပြည်သာအသင်းနဲ့လီတူကိုတော့ဂါးထားခဲ့ပါတယ်legacy နဲ့ပထမဆုံးဖြတ်သန်းရတဲ့အတွေ့အကြုံတွေပြောရမယ်ဆိုရင်တော့ legacy နဲ့ကတော့2023မှာဒီဖူဆူကတ်ဒီ international school နဲ့ဒီ university ကန်တဲ့ထဲမှာကျွန်တော်တို့ပထမဆုံးဝင်ပြိုင်တဲ့အချိန်မှာတော့စရုပ်အဆူရရှိခဲ့ပါတယ်။နောက်2023မှာပဲ BIEC ဖလားမှာတော့ကျွန်တော်တို့ပထမဆုံးချန်ပီယံဖလားကိုရရှိခဲ့ပါတယ်။2024ဖူဆူဖလားမှာပဲကျွန်တော်တို့ဒီတတိယဆုကိုထပ်မံရရှိပါတယ်အခုတိတ်မကြသေးခင်ကတော့ကျွန်တော်တို့ပြိုင်ပွဲလုပ်ရတဲ့ကိုကြီးဒီကျောင်းပေါင်းစုံအခြေခံကျောင်းပေါင်းစုံနဲ့ international school တွေပြိုင်ပွဲမှာတော့ကျွန်တော်တို့ legacy အနေနဲ့ပထမဆုဖလားကိုတော့ရယူထားခဲ့ပါတယ်ဒီ program လေးလုပ်ပြီးတဲ့ရရှိနိုင်မဲ့အကျိုးကျေးဇူးတွေကတော့ကလေးတွေကဒီတင်းဝေါ်လေးလည်းဖြစ်မယ်ဒီလိုမျိုး program လေးမှာသူတို့ပူးပေါင်းပါဝင်တဲ့အတွက်ကိုတဖြည်းဖြည်းနဲ့ဒီအားကစားနည်းမှာထူးချွန်တဲ့အရှောက်သူတို့ရဲ့အားကစားကဏ္ဍနဲ့ပါဝင်မှုပိုင်းမှာလည်းတဖြည်းဖြည်းနဲ့နောက်ဆုံးနိုင်ငံလက်ရွေးစင်အထိညှော်လင့်ချက်အနေနဲ့တွားလို့ရတဲ့ဖြစ်ပါတယ်အခုလိုမျိုးဒီလိုကျောင်းတွေနဲ့ဒါမျိုးတွေဖော်ဆောင်ပေးတဲ့အတွက်လည်းအထူးကောင်းပါပါတယ်ဘာဖြစ်လဲဆိုတော့ဒီကျောင်းပညာရေးနဲ့အားကစားဆိုတော့အများဆက်ဆက်နေတဲ့အတွက်ကိုအများစိတ်လှုပ်ဆောင်ရင်တော့ဒါပိုကောင်းမယ်လို့ကျွန်တော်တို့ပြောချင်ပါတယ်အမသားလေးကတော့မောင်ဖုံးမြတ်သူပါဟို legacy P1 မှာတက်နေပါတယ်အမကတော့အမတို့ဒီမိဘတွေအနေနဲ့ပေါ့နော်ကလေးတွေကဒီခက်ကလေးတွေကဒီ screen time များရပေါ့နော်ပြီးတော့ဟို game ကိုလည်းသူတို့ကပို့ပြီးစိတ်ဝင်စားကြတယ်အိမ်မှာဆိုလည်းသူတို့ကဟို game ဆော့ဖို့ပဲစိတ်ဝင်စားရပေါ့နော်အဲ့တော့ဟို physical exercise လည်းနည်းတယ်အပြင်ဘူးတုတလည်းနည်းတယ်ပေါ့နော်လူတွေနဲ့ဆက်ဆံတဲ့နေရာမှာလည်းဒီအသိအဖွဲ့နဲ့ဆက်ဆံတဲ့နေရာမှာလည်းအားနည်းတယ်ပေါ့နော်အားနည်းတတ်သွားတတ်တယ်ပေါ့နော်ဟိုအမတို့ငယ်ငယ်တုန်းကကြတော့ဒီလိုမျိုးဟိုဒီ game တွေ screen time တွေတိတ်ပြီးတော့မရှိဘူးပြီးတော့အပြင်ဘဟုတုတလည်းရှာမိကြတယ်အတင်းဖွဲ့နဲ့လည်းနေကြရပေါ့နော်ရက်ွက်ထဲမှာphysical exercise လည်းလုပ်ဖြစ်ကြရပေါ့နော်ဟိုဒါကြောင့်မလို့ဒီတသားကိုလည်းဒီလိုမျိုး game တွေ screen time တွေကနေပြီးတော့ရော့စေခြင်းနဲ့ဒါကြောင့်ဒီ football program လေးကို join ဖြစ်တာပါဟုတ်စစ်နာမည်ကတော့ဒေါက်တာတန်တာကြီးဖြစ်ပါတယ်ဒီချက်ကအရင်တော့ပေါမောက္ခဌာနမှုအဖြစ်လုပ်ကိုင်ခဲ့ပါတယ်အခုတော့ဒီချက်ဟာ Legacy International School မှာ Vice Principal အဖြစ်တာဝန်ယူပြီးတော့လှုပ်ဆောင်ပေးနေပါတယ်ဒီချက်တို့ကလေကလေးတွေကိုဒီလို football club လေးတည်ထောင်ပေးခြင်းအပြင်ကလေးတွေဟာကျောင်းစာအပြင်ဘက်စုံပညာဖွံ့ဖြိုးတိုးတက်ရေးမှာလိုအပ်တဲ့စိတ်ပိုင်းဆိုင်ရာခန္ဓာကိုယ်ဖွံ့ဖြိုးကြီးထွားမှုအတူတကွပူးပေါင်းဆောင်ရွက်လှုပ်ဆောင်နိုင်မှုနောက်အချင်းချင်းရိုင်းပင်းကူညီမှုဆိုတဲ့အလေးအထားကောင်းလေးတွေရရှိစေဖို့အတွက်ရည်ရွယ်ပြီးတော့လုပ်ကိုင်ပေးတာဖြစ်ပါတယ်